APS ကနေဘယ်လိုဂုံးဆင်းလို့ရမလဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုမှာတွေ့ပြလိုက်ကြည့်ပေးလိုက်ပါဟုတ်ဘူးမချိုးဆန်တော်ရောက်ဘူးမချိုးဆန်တော်ရောက်ပြီးတော့ကျွန်တော်တို့ Apple Showroom ကိုပတ်ရှာနေရပါnormally က Eden Square မှာသွားဝယ်ပေါ့နော်ဒါပေမဲ့ဒီတစ်ခါ Eden Square မှာ install မရှိဘူးဆိုတော့ကျွန်တော်ဒီတစ်ခါမချိုးဆန်တော်မှာလာပြီးတော့ pick up လာပြီးတော့ဆိုတော့ကျွန်တော် Apple Showroom လေးကိုပတ်ရှာလိုက်ပေါ့ကျွန်တော်ရဲ့ Apple Store ကိုရှာတွေ့ပြီးတော့ဒီရှာတွေ့ pick up တော့လုပ်လိုက်Thank you. Thank you so much. Mr. Dani ne diyor? Ay. Bus ကမရှိရော bus ကဒီမှာက Newcastle ကနေ Middlesbrough ကဒီ8:20ရောနောက်ဆုံးရှိအောင်เนาะအခုကျွန်တော်တို့9:45 train နဲ့ပြန်မယ်အဲဆိုတော့မတိုင်ခင်ကျွန်တော်တို့စင်နာလေးတစ်ခုဝင်စားနိုင်မယ်ဆိုတော့အခုတော့စားပွားပြီပေါ့နော်စားပွားပြီတနင်္လာနေ့စားပွားပြီဆိုတော့ကျွန်တော်တို့ Middlesbrough ကိုပြန်မယ်ပေါ့နော် Okay ဒီနေ့ iBird ကအစီအစဉ်တော့မရှိဘူး plan အစားလေးကတော့ plan ထားတယ်စောင်းကတော့ဒီदिनမှာလောက်မှဝယ်မယ်ဆိုပြီး plan ထားတာပေါ့နော်ဒါပေမဲ့အခုကဒီကျောင်းတငယ်ချင်းတယောက်က iBird တောင်းဝယ်တာနဲ့အမှ program အကြောင်းကိုသိရအောင်နော်ဒီ Bath University program ရှိရဆိုတော့ကျွန်တော်တို့ကအနည်းဆုံးပေါင်250လောက်တက်တာနော် iPad က999ဗျာ999ကိုတပတ်100 short ပြီးတော့899အဲ့ဒါမှ Apple Pencil Pro လက်ကားရရပါအဲ့ဆိုအဓိကကျွန်တော်တို့ approximately က250ကျွန်တော်တို့က250နီးပါးတော့တက်တာနော် ဒီကတော့ safe ဖြစ်တာပေါ့ safe ဖြစ်တယ်ပြီးတော့ကျွန်တော်တို့ကအခုက university ကျောင်းသားဖြစ်နေရဆိုတော့ active student ဆိုတော့ကျွန်တော်တို့ကရပါနော်တကယ်တမ်းကိုကကျောင်းပြီးသွားပြီးမှဒီဟာကိုသွားဝယ်မယ်ဆိုရင်ကျွန်တော်တို့ကမရဘူးပေါ့နော်သူက senior day နဲ့ ID check လုပ်တယ်အဲ့လို Newcastle night life ကိုလူခံစားတယ်ဒါ night life လားဒါ night life လေးလား ညမြင်ခွင့်ပေါ့ night view ပေါ့ night view ပေါ့ night life တော့ပေါ့ပါဆိုတော့ Thank you ဒီမှာကတော့ iPad တို့ iPhone တို့ကဒီကအခြေအနေနဲ့ဆိုရင်တော့အလောက်ကြီး heavy မဖြစ်ဘူးပေါ့နော် heavy မဖြစ်ဘူးဆိုတာရိုင်းစီးကအလောက်မဟုတ်ဘူး affordable ဖြစ်တယ် affordable ဖြစ်တယ်ရတဲ့ ပြီးတော့ကျွန်တော် student တွေအတွက်ကြတော့ပို့ပြီးတော့ခွင့်ရေးရှိရပေါ့နော်ဒီကျွန်တော်တို့ဒီမှာ official Apple Store ရှိရဆိုတော့ဒီကျွန်တော်တို့ education savings တွေဒီ educational program လေးပေါ့နော်သူတို့လောက်တာပုံများတယ်ဒီ Apple official showroom ကနေပေးရပုံများရပါတော့အဲ့ဒီ Apple official showroom ရှိတဲ့နိုင်ငံတွေမှာရှိနေတဲ့လူတွေကတကယ်ကိုကနည်းနည်း discount ဈေးနည်းနည်းရောတာလိုချင်တယ် discount လေးပါလို့ကျွန်တော်တို့ program လေးတွေစောက်ပြီးဝယ်တာပိုကောင်းရပါတော့သူ Apple ကတော့ဒီကျွန်တော်တို့ UK မှာဆိုရင်တော့ UK ရဲ့အနေအထားအရဒီ September ပေါ့နော် September ကျတော့သူတို့ကဒီ University student တွေ international student တွေလာပူများတယ်ပြီးတော့သူတို့ကဒီ September မှာဒီ program တွေလုပ်တယ်ပေါ့နော်တခြားနိုင်ငံတွေကတော့သူ့လိုအလျောက်လို့ရှိမှာဒါပေမဲ့ကျွန်တော်တို့ကျတော့ဒီ program လေးရှိတာနဲ့ဝယ်ပြစ်သွားတာပေါ့နော်ဆိုတော့တကယ်တမ်းကိုကအရင် latest model ကိုလည်းထွက်ချင်းကြိုင်မှာမဟုတ်ဘူးနည်းနည်းဈေးလေးလည်းအဆင်ပြေရဆိုရင်ဒီလိုအမေးတွေစောက်ပြီးတော့ဝယ်တာအဆင်ပြေရပြီးတော့ကိုယ့်အတွက်လည်းအများကြီးတော့ဟိုထောက်ဝက်နီးပါမဟုတ်ပေမဲ့လည်း200 300ကလည်းက
မြန်မာဝင်နဲ့ပြန်သွားလိုက်ရင်တော်တော်များတဲ့ပမာဏပေါ့နော်အဲဆိုတော့ဒီ program လေးတွေစောက်ပြီးတော့ဝယ်တာကောင်းတယ်ပြီးတော့ဒီ iPad တို့ဘာတို့ကလည်းဒီကျွန်တော်တို့ university student တွေတက်ဆိုရင်တကယ်ကျောင်းတော့ productivity ကောင်းရပေါ့နော် University ပြီးတော့ဒီမှာကျွန်တော်တို့ iPad တခုရဲမဟုတ်ဘဲနဲ့ iPad pencil ပါကို note taking တွေစာအများကြီးသုံးရโอเคပါဒီနေ့ vlog ကတော့အရင် plan လုပ်ထားတာမဟုတ်တာဖြစ်တဲ့အတွက်တိတ်ပြီးတော့ plan တော့အစီအစဉ်တကြတော့မဖြစ်ဘူးအဲ့ဒါကိုလည်း sorry ပါဒီ memories အနေနဲ့ပေါ့နော်ဒီ vlog လေးလုပ်လိုက်ရအောင်နော် okay ဒီနေ့ကျွန်တော် iPad သွားယူတာ like ခဲ့ပြီးတဲ့တကယ်ချင်း2ယောက်ကိုလည်းကျေးဇူးတင်ပါတယ် ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီလိုမျိုးလက်စာ trade လုပ်တဲ့အကိုင်းတွက်တယ်ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ် peace bye bye